မင်္ဂလာပါရှင်မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါတော့မယ်အခုပထမအဆုံးအာနာသိမ့်မှုအလွန်အန်ယူဂျီနဲ့ပူပေါင်းအဖွဲ့အစည်းအပေါ်အမေရိကန်စစ်ပါမောက်ခသုံးသက်ချက်ကိုတင်ဆက်ပေးပါမယ်အမျိုးသားညီညွတ်ရေးဆိုရာအန်ယူဂျီဟာချင်းအမျိုးသားတအူ CNF ကရင်အမျိုးသားစည်းရုံး KNU နဲ့ကရင်ပြည်အမျိုးသားများတိုးတက်ရေးပါတီ KNPP တိုင်းရင်းသားလက်နက်ကိုင်သုံးဖွဲ့နဲ့အတူဇန်နဝါရီလ31ရက်နေ့ရက်စွဲနဲ့ထုတ်ပြန်လိုက်တဲ့ဘုံသဘောထားရည်တည်ချက်ကိုဝါရှင်တန်အမျိုးသားစစ်တပ်ကတို့ပါမောက်ခ IFA ရဲ့ပင်တိုင်ဆောင်ပါရှင်ဇက်ခါရီအပူဇာကလေးလာသုံးသပ်ထားပါတယ်ဒီသဘောထားရည်တည်ချက်ထဲမှာဆေးအာဏာသိမ်းမှုကိုဖယ်ရှားပြီးမြန်မာစစ်တပ်ကနိုင်ငံရေးမှာပါဝင်နေခြင်းကိုအဆုံးသတ်ဖို့လက်နက်ကင်တပ်ဖွဲ့အလုံးကိုဒီမိုကရေစီနှိကျရွေးကောက်တင်မြှောက်ထားတဲ့အရက်သားအစိုးရရဲ့စီမံအုပ်ချုပ်မှုအောက်မှာအပြည့်ဝထားရှိဖို့2008ဖွဲ့စည်းပုံအခြေခံဥပဒေကိုအပြီးတိုင်ဖျက်သိမ်းပြီးပြန်လည်အသက်သွင်းရန်ကြိုးပမ်းမှုမှန်သမျှကိုတိုက်ဖျက်ဖို့တက်ဆိုင်သူများအလုံးလက်ခံနိုင်တဲ့ဖက်ဒရယ်နဲ့ဒီမိုကရေစီစနစ်ကိုအခြေခံတဲ့ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲပြဋ္ဌာန်းဖို့ပေါ်ထွက်လာတဲ့ဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုအသစ်တည်ဆောက်ဖို့ပြည်ပခန့်အတွင်းမှာမတရားကျူးလွန်ခံရသူတွေအတွက်တရားမျှတမှုရရှိရေးဖော်ဆောင်ဖို့စတဲ့ဥတီချက်6ရက်ပါဝင်ပါတယ်ဒါအပြင်ဒီကြေညာချက်ထဲမှာပြိပက္ခကာလတွင်နဲ့ပြိပက္ခကာလအလုံးစိန်ခေါ်မှုတွေအတွက်အန်ယူဂျီနဲ့တိုင်းရင်းသားလက်နက်ကိုင်သုံးဘွဲ့ရဲ့ရည်တည်ချက်၉ကားချက်တွေကိုလည်းဖော်ပြထားပါတယ်ရည်တည်ချက်၉ချက်ကိုလည်းဖော်ပြထားပါတယ်ဒီအထက်ကပထမဆုံးနှစ်ချက်ကမြန်မာစစ်တပ်ရဲ့2020ခုနှစ်ဖေဖော်ဝါရီ1ရက်အာဏာသိမ်းမှုကိုတရားမဝင်ကြောင်းကြေညာပြီးအကျဉ်းမဲ့ဆန်ဆန်ရှုံချကြောင်းနဲ့ဒီအာဏာသိမ်းမှုဟာမြန်မာစစ်တပ်ကိုယ်တိုင်တစ်ဖက်သက်ရေးဆွဲပြဋ္ဌာန်းခဲ့တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုချိုးဖောက်ရာရောက်တဲ့အတွက်တရားမဝင်တော့ကြောင်းပြောထားပါတယ်တတိယအချက်က2020ရွေးကောက်ပွဲရလဲအရာရွေးကောက်ခံအမတ်တွေကို2008ဖွဲ့စည်းပုံအခြေခံဥပဒေအောက်ကနိုင်ငံရေးစနစ်ကိုအကောင့်ထဲဖော်ဖို့အသုံးချမှာမဟုတ်ဘဲတော်လှန်ရေးနဲ့စနစ်ပြောင်းနိုင်ငံရေးတည်ဆောက်မှုအတွက်အသုံးချသွားမယ်လို့ဆိုပါတယ်ဒါအပြင်ရည်တည်ချက်စရုပ်ထအချက်မှာ2008ဖွဲ့စည်းပုံအခြေခံဥပဒေအရရွေးကောက်ပွဲကျင်းပဖို့ကြိုးပမ်းတာဟာဒီမိုကရေစီကိုပြန်လည်ဖော်ဆောင်နိုင်မှာမဟုတ်တဲ့အပြင်အာဏာသိမ်းမှုတရားဝင်ဖြစ်စေကြောင်းဖော်ပြထားပြီးနောက်အချက်မှာအနာဂတ်နိုင်ငံရေးလုပ်ငန်းစဉ်မှာစစ်တပ်ကိုလုံးဝပါဝင်ခွင့်မရှိစေရလို့ဖော်ပြထားပါတယ်။ဒီနေရာမှာအနာဂတ်နိုင်ငံရေးမှာ NUG နဲ့ CRPH တို့ကဦးဆောင်နေရကဆောင်ရွက်သွားမယ်လို့ဖော်ပြထားပေမယ့်စုပေါင်းကောင်းဆောင်မှုလိုအပ်တဲ့အကြောင်းရှင်းရှင်းလင်းလင်းဖော်ပြထားပြီးနေဦးတော်လိုင်းရေးမှာပါဝင်ခဲ့တဲ့အဖွဲ့အစည်းတွေဟာနိုင်ငံကိုဦးဆောင်ပေးကိုင်းတဲ့အခန့်ခန္ဓာမှာပါဝင်ကြမှာဖြစ်တယ်လို့လည်းဒီရည်တည်ချက်မှာဖော်ပြထားပါတယ်။ဒီသဘောထားရည်တည်ချက်တွေနဲ့အတူ Federal Democracy တည်ထောင်ဖို့ဆက်လက်ဆောင်ရွက်မယ့်လုပ်ငန်းစဉ်6ရပ်ကိုလည်းဖော်ပြထားပါတယ်။ဒီလုပ်ငန်းစဉ်တွေထဲမှာစစ်ကောင်စီနဲ့မြန်မာစစ်တပ်ကိုစစ်ရေးနိုင်ငံရေးအရာပြည်တွင်းပြည်ပကနေဖိအားပေးဖို့မြန်မာစစ်ကောင်ဆောင်တွေဘက်ကဖော်ပြချက်ဥတီချက်6ရက်ကိုလက်ခံလာရင်ဆေးအာဏာသိမ်းမှုကိုအဆုံးသတ်ပြီးအာဏာလွဲပြောင်းခြင်းဆိုင်ရာကိစ္စရပ်တွေကိုဆွေးနွေးဖို့အာဏာရှင်စနစ်တော်လှန်ရေးမှာပါဝင်တဲ့နိုင်ငံရေးအစုအဖွဲ့တွေပါဝင်တဲ့အတွင်ကူပြောင်းရေးကာလဖက်ဒရယ်ဒီမိုကရေစီဖွဲ့စည်းပုံအခြေခံဥပဒေကိုရေးဆွဲဖို့စစ်ကောင်စီအုပ်ချုပ်ရေးအဖွဲ့ကိုအပြစ်သက်ဖယ်ရှားပြီးအတွင်ကူပြောင်းရေးကာလအမျိုးသားညီညွတ်ရေးအစိုးရ TNUG နဲ့အတွင်ကူပြောင်းရေးကာလပြည်내အဆင့်အစိုးရတွေကိုဖွဲ့စည်းဖို့လဲပါဝင်ပါတယ်။ဒီနေရာမှာအရေးကြီးတဲ့တာဝန်တစ်ခုကပြည်내နယ်နိမိတ်တွေပြန်လည်ရေးဆွဲဖို့ဖြစ်ပါတယ်။ဒီကိစ္စကိုတိတိကျကျဖော်ပြထားတာမရှိပေမယ့်ဗမာအများစုတိုင်းဒေသကြီးတွေကိုပြန်လည်ဖွဲ့စည်းဖို့တောင်းဆိုချက်တွေလည်းရှိနေပါတယ်။NUG ကအသစ်ဖွဲ့စည်းမှာဖက်ဒရယ်ပြည်ထောင်စုမှာဒီနယ်အဆင့်နဲ့ဒေသန္တရအဆင့်အစိုးရတွေဖွဲ့စည်းရေးကိုသက်ဆိုင်ရာတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကတာဝန်ယူရမှာဖြစ်ပြီးနိုင်ငံအရှေ့ပိုင်းကရင်ပြည်ဒေသမှာဒီတိုင်းဆလုပ်နေပြီဖြစ်ပါတယ်။ဒီဘုံသဘောထားရည်တည်ချက်ထဲမှာအာဏာရှင်စနစ်တော်လှန်ရေးတွေပါဝင်ခဲ့သောသက်ဆိုင်သည့်နိုင်ငံရေးအစုအဖွဲ့များလို့ဖော်ပြထားတာလည်းအရေးကြီးတဲ့သတ်မှတ်ချက်တစ်ခုဖြစ်ပါတယ်။ဒါကြောင့်နေဦးတော်လိုင်းရေးမှာမပါဝင်တဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေအတွက်အခန်းကဏ္ဍကဘလို့ရှိမလဲဆိုတော့ရှင်းရှင်းလင်းလင်းဖော်ပြမထားတဲ့အကြောင်းရှင်းရှင်းလင်းလင်းမဖော်ပြထားတဲ့အကြောင်းစောင်းပါရှင်ကသုံးသပ်ပါတယ်။ဒါကြောင့်ဒီသဘောထားရည်တည်ချက်ကိုလက်မှတ်မထိုးတဲ့အဖွဲ့တွေကိုဘလို့လုံမလဲဆိုတာကိုလည်းပူပန်စရာရှိပါတယ်လို့စောင်းပါရှင်ကဆိုပါတယ်။တဆယ်နှစ်ခွန်စစ်စင်ရေးကိုစတင်ခဲ့တဲ့မြောက်ပိုင်းမဟာမိတ်သုံးဘွဲ့နဲ့ကချင်လွတ်မြောက်ရေးတပ်မတော် KIA တို့ဟာဒီသဘောထားရည်တည်ချက်ကိုပါဝင်ရေးထိုးတာမရှိဘဲဘာကြောင့်ဒီလိုအရေးပါတဲ့အဖွဲ့ဝင်ပါဝင်လက်မှတ်ရေးထိုးခြင်းမရှိတာလဲဆိုတာအကြောင်းပြချက်ပေးမထားပါဘူး။အရေးကြီးတဲ့နိုင်ငံအနောက်ပိုင်းရခိုင်ပြည်နယ်မှာတိုက်ခိုက်နေတဲ့ရခိုင်တပ်တော် AA ဟာ NUG ကို NLD ပါတီဝင်ဗမာရီကြီးစိုးတဲ့အဖွဲ့အစည်းအဖြစ်ရှုမြင်ပြီးအပြည့်အဝယုံကြည်မှုမရှိပါဘူး။တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေထဲမှာ AA ဟာလွတ်လပ်တဲ့နိုင်ငံတည်ထောင်နိုင်တဲ့အဆင့်အထိရောက်ဖို့စိတ်အားထက်သန်မှုအရှိဆုံးဖြစ်ပါတယ်။
အခုဆိုရင်ဖက်ဒရယ်ပြည်ထောင်စုအစားနိုင်ငံငယ်တွေစုပေါင်းထားတဲ့ Confederation ပုံစံတည်ဆောက်ဖို့ဆွေးနွေးလာတာတွေ့ရပါတယ်လို့ဆောင်းပါရှင်ကသုံးသပ်ပါတယ်NUG ရဲ့သဘောထားယက်တီချက်ထဲမှာ AA မပါဝင်မဲ့ AA ရဲ့မဟာမိတ်အဖွဲ့တွေပါဝင်လာမယ်ဆိုရင်ကမောက်ကမအခြေအနေဖြစ်လာနိုင်ပါတယ်ဒီသဘောထားယက်တီချက်ကြောင့်တရုတ်နိုင်ငံရဲ့အကျိုးစီးပွားကိုဘယ်လိုထိခိုက်လာမလဲဆိုတာမသိရသေးတဲ့အတွက်တရုတ်နိုင်ငံရဲ့ဖိအားဘယ်လိုရှိလာမလဲဆိုတာကိုခံမှန်းသုံးသပ်မှုတွေရှိနေပါတယ်ဒီပူးတဲ့ကြေညာချက်ထွက်လာတာစောနေသေးတယ်လို့တချို့ကရှုမြင်ကြပေမဲ့အဆုံးသက်အခြေအနေဘယ်လိုပုံစံဖြစ်မယ်ဆိုတာပြင်ဆင်ဖြည့်ဆွက်ဖို့ဖြစ်နိုင်တယ်လို့ဆိုပါတယ်အခုချိန်မှာတော်လိုင်းရေးအင်အားစုတွေဟာမြန်မာစစ်တပ်ကိုအနိုင်ရဖို့အချိန်နှိကက်လာတာနဲ့အမျှတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေဟာဗမာအများစုနဲ့အဖွဲ့စည်းထားတဲ့ NUG အပေါ်မယုံကြည်မှုတွေတိုးလာမှသိကြပါဗျ။ဒါကြောင့် NUG ဟာနိုင်ငံရေးနဲ့စီးပွားရေးပုံစံအစ်စ်ကိုဖော်ဆောင်ပေးတဲ့ Federal Charter အစ်စ်အတွက်တန်ိဋ္ဌန်ကိုထပ်တလဲလဲဂရုပြုပြောဆိုနေဖို့လိုအပ်ပါတယ်လို့ဆောင်းမရှင်ကဆိုပါဗျ။ပြီးခဲ့တဲ့၃နှစ်အတွင်းမှာစစ်ကောင်စီဟာနိုင်ငံကိုစူးစီးညီညွတ်မှုမပေးနိုင်ုံတွေမကပဲအာဏာအုပ်စိုးမှုနိုင်မှုပါအာဏာအုပ်စိုးနိုင်မှုကိုပါဆုံးရှုံးသွားပြီဖြစ်ပါတယ်။အတိုက်ခံအင်အားစုတွေဘက်ကအင်အားညီညွတ်မှုနဲ့တရားဝင်ဖြစ်မှုအလုံးတွန်းလာချိန်မှာဒီသဘောထားရည်တည်ချက်ကရှေ့ဆက်သွားမဲ့လမ်းကြောင်းတစ်ခုကိုချပေးလိုက်တာဖြစ်တယ်လို့ဆောင်းပါရှင်ကသုံးသပ်ထားကြောင်းသိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့စစ်မှုထမ်းဥပဒေထုတ်ပြန်ပြီးနောက်ပြည်တွင်းခီးသွားလုပ်ငန်းစစ်ကောင်စီတင်းကျပ်တဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်မှုထမ်းဥပဒေထုတ်ပြန်ပြီးနောက်စစ်ကောင်စီကခီးသွွားလုပ်ငန်းကိုစောင့်ကြည့်တင်းကျပ်လိုက်ပြီးပြည်တွင်းခီးသွွားလာရမှာခီးသွွားခွင့်ကပ်ဖြစ်သွားရင်ရက်ကြီးအုပ်ချုပ်ရေးမှူးများကအသိပေးလာကြောင်းသိရရှိပါတယ်။ဒီမနေ့ရက်ကွက်ရုံးကအသိပေးလာတဲ့ခီးသွွားမဲ့သူတွေခီးသွွားကပ်လောက်ရမယ်တဲ့တက်ကတ်1500တဲ့ပတ်ပုံတင်နဲ့မရတော့ဘူးလို့ပြောတယ်ဟုအင်အဝရီတိုင်းဇန်လုံမျိုးမှဒေသခံတအူးကယနေ့ February 14ရက်နေ့မှာပြောပါတယ်ခီးသွွားကပ်ဟုခေါ်တဲ့ခီးသွွားခွင့်အထောက်အထားကပ်ကိုအခချင်းငွေယူ၍ပြုလုပ်ပေးတဲ့အစီအစဉ်ကိုဒေသအများစုရှိရက်ကွက်နဲ့ခြေရွာများမှာစတင်လှုပ်ဆောင်နေကြောင်းသိရပါတယ်ခရီးသွားမယ်ဆိုရက်ကွက်ရုံကိုအကြောင်းကြားဖို့အတိပေးလာတဲ့ထောက်ခံစာလုပ်ရမယ်ပြောတယ်။သွားမလို့သေးတော့အသေးစိတ်မသိရသေးဘူးဟုပဲခူးမျိုးမှဒေသခံတဦးကပြောပါရယ်။လက်တလုံးမှာစစ်ကောင်စီဟာရန်ကုန်အပါအဝင်မြို့ကြီးများမှာမြို့ဝင်ထွက်ကိုတင်းတင်းကျပ်ကျပ်စစ်ဆေးနေကြောင်းခရီးသွားများကပြောပါရယ်။စစ်ကောင်စီဟာမိုင်အနည်းငယ်သာရှိတဲ့မြို့ချင်းဆက်ခရီးသွားရင်လိုင်းများထက်မိုင်ယာချီဝေးတဲ့ခရီးသွားရင်လိုင်းများကိုအထူးကစစ်ဆေးနေကြောင်းလည်းသိရပါရယ်။ပြည်သူ့စစ်မှုထမ်းဥပဒေကိုစစ်ကောင်စီက February 10ရက်မှာထုတ်ပြန်ခဲ့ပြီးပြည်သူ့စစ်မှုထမ်းစင်ခေါ်ရေးဗဟိုအဖွဲ့ကိုဖွဲ့စည်းလိုက်ကြောင်းရမန်နေညာကထုတ်ပြန်ထားပါတယ်စစ်ကောင်စီထုတ်ပြန်တဲ့ပြည်သူ့စစ်မှုထမ်းဥပဒေဟာတရားမဝင်ကြောင်းနဲ့အကောင့်ထဲပေါ်ရမှာပါဝင်တဲ့လူပုဂ္ဂိုလ်နဲ့အဖွဲ့အစည်းအစဉ်အဆက်ကိုဆင်ရဆုမှုကျွလွန်သူများအဖြစ်သတ်မှတ်ပြီးအရေးယူမည်ဟုအမျိုးသားညီညွတ်ရေးအစိုးရကထုတ်ပြန်ထားပါတယ်ဒီသူလူတို့ကြုံတွေ့လာရတဲ့ဘေးဒုက္ခများညှော်နေစေရန်အတွက်လည်းမဟာမိတ်အဖွဲ့အစည်းများနဲ့ပူးပေါင်းပြီးလိုအပ်တဲ့ကာကွယ်မှုများ၊ကူညီပံ့ပိုးမှုများကိုလှုံ့ဆော်သွားမည်ဖြစ်ကြောင်းထုတ်ပြန်ထားတယ်လို့သိရပါဗျ။ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့ဗရောင်းမြို့နယ်မှာ ARD တော်လန်တအူအဖွဲ့ဝင်တအူဖမ်းဆီးခံရပြီးနောက်စစ်တပ်ကကျန်တဲ့တပ်ဖွဲ့ဝင်များကိုဖုံးဆက်ခေါ်ခိုင်းပြီးထောင်ချောက်ဆင်ဖမ်းဆီးနေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ပဲခူးတိုင်းကြောင်ဗရောင်မြို့နယ်မှာအရာဝတီတော်လန်ရေးတပ်ဦးအဖွဲ့ဝင်တဦးဖမ်းဆီးခံရပြီးနောက်အကြမ်းဖက်စစ်တပ်ကကြံတပ်ဖွဲ့ဝင်များကိုဖုံးဆက်ခေါ်ခိုင်းပြီးထောင်ချောက်ဆင်ဖမ်းဆီးနေကြောင်းအရာဝတီတော်လန်တပ်ဦး ARF အဖွဲ့မှတာဝန်ရှိသူတဦးကပြောပါရယ်ဇန်နဝါရီ26ရက်နေ့ညပိုင်းမှာအရာဝတီတော်လန်တပ်ဦးအဖွဲ့ဝင်စစ်ပိုင်းခေါ်ကိုပြည့်စံအောင်ဟာ ARF အဖွဲ့ဝင်တဦးနဲ့အတူခရီးသွားနေစဉ်ဗရောင်မြို့နယ်တရေတန်းအုပ်စုတောင်တိုင်ကျေးရွာရှိနေအိမ်တည်းမှာအကြမ်းဖက်စစ်ကောင်စီတပ်သားများကပစ်ခတ်ဖမ်းဆီးခဲ့ကြောင်းသိရပါဗျ။ ARF တပ်ဖွဲ့ဝင်အုပ်ညအိတ်တဲခိုခဲ့တဲ့နေအိမ်ကိုစစ်တပ်သတင်းပေးများကတိုင်ကြားခဲ့ခြင်းဖြစ်ပြီးစစ်တပ်ကဝင်ရောက်စီးနင်းနိုင်ခဲ့ခြင်းဖြစ်ကြောင်းထို့ပြင်စစ်ကောင်စီတပ်ဖွဲ့များကစစ်ပိုင်းခေါ်ကိုပြည့်စံအောင်ကိုဖမ်းဆီးပြီးဖုံးဆက်ခိုင်းက ARF အဖွဲ့ဝင်များအလင်းဝင်ရစီယုံခိုင်းခြင်းထောင်ချောက်ဆင်ဖမ်းဆီးခြင်းများကိုပြုလုပ်နေကြောင်းသိရပါဗျ။မိသားစုဝင်တွေကမိထားတော့အကြက်ကြိုက်ပြီး AI အဖွဲ့ဝင်တွေကိုအဖမ်းခိုင်းနေဖေဖော်ဝါရီ9ရက်နေ့က PDF 4ဦးအလင်းဝင်နေဆိုပြီးစစ်တပ်ကဝါရဖြန့်တာကျွန်တော်တို့အဖွဲ့ဝင်4ဦးပါအဖမ်းခံရတာကိုအလင်းဝင်နေဆိုပြီးဝါရဖြန့်တဲ့သဘောပါပဲဟု AIWRI ဒေါ်လန်တဦးအဖွဲ့မှတာဝန်ရှိသူတဦးကပြောပါတယ်လက်ရှိမှာဖမ်းဆီးခံထားရတဲ့ဒေသခံပြည်သူများနဲ့ AIF အဖွဲ့ဝင်များရဲ့အခြေအနေကိုစုံစမ်းနေစေဖြစ်ကြောင်းမတရားဖမ်းဆီးမှုများနဲ့ထောင်ချောက်ဆင်ဖမ်းဆီးမှုများထက်မဲ့ပြုလုပ်လာနိုင်သဖြင့်သတိထားနေထိုင်ကြရန်လိုအပ်ကြောင်း ARF ဖွဲ့မှတာဝန်ရှိသူကဆက်လက်ပြောဆိုကြောင်းသိရပါသည်